ရန်ကုန <im> ်တိုင်းအတွင်အုတ်စု2ဆုခွဲပြီး၄နိုင်ချီတစ်ခါမိပေးမယ်လို့ရန်ကုန်မြို့တော်လျက်စစ် Corporation ရဲ့ထုတ်ပြန်ချက်အရသိရပါဗါဒရန်ကုန်တိုင်းဒေသကြီးအတွင်ခရိုင်၄ခုခွဲချသတ်မှတ်ထားပြီးအဲ့ဒီခရိုင်၄ခုအနက်အုတ်စု A နဲ့အုတ်စု B ဟုခွဲချသတ်မှတ်ထားတာက၄နိုင်ချီတစ်ခါမိပြန်မှာဖြစ်ကြောင်းထုတ်ပြန်ချက်အရသိရပါဗါဒ အုတ်စု A တွင်မီလာနေပါကအုတ်စု B တွင်မီးပြတ်နေမှာဖြစ်ကောအုတ်စု B တွင်မီလာနေပါကအုတ်စု A တွင်မီးပြတ်မည်ဖြစ်ပြီးလျှက်စင်မီရရှိခြင်းမ၄နိုင်သားရရှိမှာဖြစ်ကြောင်းထုတ်ပြန်ချက်ရသေးရပါတယ်။အုတ်စု၄ခုခွဲပြီးပေးထားတာပေါ့လောလောဆယ်တော့ကျမတို့လည်းအဲ့ဒီလောက်ပဲသိရသေးတယ်။ကုမျိုးနယ်ကဘဲခရိုင်တဲပါလဲဆိုတာနဲ့ဘယ်အချိန်မီလာမလဲမီးပြတ်မလဲဆိုတာက သက်ဆိုင်ရာမျိုးနဲ့လျှက်စစ်ကိုမေးသိမှအဆင်ပြေမယ်။လောလောဆယ်တော့ကျွန်တော်တို့စီမက၄နိုင်ချီတစ်ခါမီးပေးမယ်ဆိုတာပဲရှိပါသေးတယ်။ဥပမာမက်9နိုင်မီးပြက်ရင်မက်6နိုင်ကြာရင်မီးပြောင်းလာမယ်။အဲ့ဒီလိုပေါလို့ရန်ကုန်လျှက်စစ်ဒါအပီး Corporation Eco Center မှာတောင်းရှိသူတို့ကပြောကြပါว่ะ။ အဲဒီလိုလျှက်စစ်မီအလဲချစနစ်ဖြစ်ပေးဝေရမှာစက်မှုဆောင်များအနေနဲ့နာနဲ့9နိုင်မှညနေ9နိုင်ထိတာလျှက်စစ်မီရရှိမှာဖြစ်ပြီးကျန်တဲ့အချိန်များတွင်လျှက်စစ်မီပြတ်တော့မှာဖြစ်သောရန်ကုန်လျှက်စစ်ဓာတ်အားပေးကော်ပိုရေးရှင်းဤထုတ်ပြန်ကြေညာတည်ရပါပါတယ်။ပုံမှန်အချိန်တွင်အမြင့်ဆုံးဓာတ်အားထုတ်လုပ်နိုင်မှုဟာ4200မဂါဝပ်ခန့်ရှိပြီးလက်ရှိမှာ energy ဓာတ်အားပေးစက်ရုံများဤထုတ်လုပ်မှု850မဂါဝပ်ခန့်မှာဓာတ်ငွေ့စင်းလုံးမြင့်တဲ့နေသဖြင့်ရက်တန့်ထားရခြင်း ဘလူးချောင်းရီအားလျက်စစ်တာပေးစရုံများမှထွက်ရှိတဲ့လျက်စစ်ဓာတ်အားများကိုပို့လွှတ်လျက်ရှိတဲ့ 230kV ဘလူးချောင်းနဲ့ရွှေမြုတ်ဓာအားလိုင်း 230kV ဘလူးချောင်းနဲ့တောင်ငူဓာအားလိုင်းနဲ့ 130kV ဘလူးချောင်းနဲ့တီဂျမ်ဓာအားလိုင်းများဖောက်ခွဲဖြက်စီးခံရသဖြင့်ပုံမှန်ပို့လွှတ်လျက်ရှိတဲ့220မကွာဝက်ခန့်မှပို့လွန်နိုင်ခြင်းမရှိဘဲဓာအားပြတ်တောက်လျက်ရှိရာစုစုပေါင်းဓာအားထုတ်လုံနိုင်မှု950မကွာဝက်ခန့်မှ ဆက်လက်လျောင်းနေသည့်ဖြစ်ဝန်အားထည့်ညှိခြင်းများဆောင်ရွက်ရန်အလဲကျတရားဖြည့်ပေးကြောင်လျှက်စနစ်စွဲဝင်ကြီးဌာနကထုတ်ပြန်ကြေညာထားပါတယ်